ရောင်းတဲ့တော့ညီကိုသာပြောတာလေရုပ်ချင်းလည်းမတူပုံစံချင်းလည်းမတူဘူးလေသေချာတာတကူကကျွန်တော်တို့နှစ်ယောက်ကလုံးကဖေးရတာလုံးဝမဖြစ်နိုင်ဘူးအဖေနဲ့မိညာကစားအဖေခီးတွေခဏခဏတော့ရတယ်ဆိုအမေကိုလည်းသေချာမေးကြည့်ဦးကွမ်းတော့တော့တာနော်ဘယ်လုံးတာပြီဆိုဟမ်ဟုတ်တယ်ကျွန်မစဉ်းစားလို့မရဘူးညီကိုညောင်တလောက်တိချစ်ကြတာပဲစားလေတူတူအိတ်လေတူတူအခုကြမှာရန်ဖြစ်တယ်နပန်းလုံးလည်းဆိုတော့အပါပဲရှင်းရှင်းချင်းပြောပြောပြောတိတိလားတိလားဒါကောင်ကပြောတယ်အေးငါတို့နှစ်ယောက်ကညီကိုအရင်သာဆိုတယ်ရုပ်ချင်းကမတူဘူးတဲ့မင်းနဲ့ငါနဲ့အပါသားဟုတ်မဟုတ်ငင်းညာခုံညာနဲ့တယောက်နဲ့တယောက်ထတ်တတ်ကြတာပဲအဲ့ဒါပဲအမလေးအမလေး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 ဝေးစာလိုက်တာငါမသားလေးတကောင်ဝေးတာပါတယ်အမေကိုထင်ရက်တဲ့မလောက်လေးမလောက်စားကောင်းတယ်လေဒီကြောင့်ဒီရမယ်လာမစဲဟိုတကောင်ဘယ်ကြီးဒီမှာတားလိုက်တော့ဒေါသထွက်တာလေထွက်တာပေါ့။နေလို့ဒီချက်ရလည်းမလို့ဘူးလေ။အော်ဖိရမယ်လေဖိရမယ်လေ။နေစားမောင်ငါနဲ့တခုမေးပါအောင်မေး။ပါမေးပါလေ။အော်တည်ရင်လို့မေးမှာပေါ့မေးရလေ။မေးမေး။မေးဟိုနှကောင်ပြောတယ်လို့ဟုတ်မြန်နေတယ်လား။ဘာ?